သူတို့စကားတွေပြောနေတကယ်ချင်းရဲ့ငါဒီနေ့กว่าတဲ့ငါမျက်ခုံးတွေလှုပ်နေငါမအစမပြူกว่าတဲ့နေရတာတဲ့ဘေးနာတောက်မေးတဲ့အပေါ်မျက်ခုံးလားအောက်မျက်ခုံးလားတဲ့အမေဒါခရိယန်တွေမှာဖြစ်နေတာအပေါ်မျက်ခုံးလားအောက်မျက်ခုံးလားတဲ့အပေါ်မျက်ခုံးနဲ့အာတကယ်ကြီးအပေါ်မျက်ခုံးဆိုဘာမှမဖြစ်ဘူးဟေးအောင်နဲ့မင်းရီစာဟောင်းနဲ့ပြန်တွေ့မှာနဲ့ဟာဘယ်ချမ်းစာမှမရှိဘူးသူတို့ဖတ်တာသူတို့ပြောနေကြတာအဲမကြောက်နေတဲ့ကောင်ကဘေးနာတယောက်ရဲ့နှစ်သိမ့်မှုကြောင့်သူတို့ကကျဉ်တ်သွားတယ်ဟာအဲ့လိုလားတဲ့ဟုတ်တယ်မင်းရီစာဟောင်းနဲ့တွေ့တော့မှာဟာဟုတ်လားတဲ့အဲ့ဆိုအေးဆေးပဲကွာတဲ့ပြဿနာမရှိတော့ဘူးဟာအောင်မြခုံးဆိုရင်တော့မင်းတတိထားတယ်မင်းမျက်ရည်ကျရမယ်ဟာဘယ်ကနေပြောလိုက်တဲ့ဘယ်ချမ်းစာမှမရှိဘူးဒီနေ့တော်တော်များများပြဿနာခရိယန်လို့ပြောလိုက်ရင်လောကစကားတွေနဲ့အသက်ရှင်ရတာမဟုတ်ဘူးဖျားစကားနဲ့အသက်ရှင်ရတာအာမင်တချို့ရှိတယ်တချို့ရှိတယ်ဒီဇိုးတုံချင်းတော့မဟုတ်ဘူးဟိုတောင်ပေါ်ချင်းလေတောင်ပေါ်ချင်းနေရလေတောင်ရသွားရင်နဲ့ဒါသလက်ကိုင်းပြီးတော့တောင်ရသွားရင်နဲ့ရှင့်တည်လားရှင့်အဲ့ဒီရှင့်ကတောင်ပေါ်နဲ့တောင်အောင်သူ့ရှေ့မှာဖြတ်ဆင်းသွားရင် तू ရှေ့ဆက်မသွားရတော့အဲ့ဒီရှင့်ကိုအောက်ကနေပြန်မောင်းတင်ပြီးတော့အဲ့ဒီရှင့်ကအပေါ်ပြန်တက်မှ तू ရှေ့ဆက်သွားတယ်မဟုတ်မချင်း तू မသွားရဘူးမြခုံးလှုပ်လို့ကြောက်တဲ့အဖွဲရတစ်မျိုးရှင်ရသူရှင်ရနဲ့အတောင်ပေါ်နဲ့တောင်အောင်ပြင်းစင်သွားတဲ့အခါမှာသူတို့ယုံကြည်ထားတာကဒါ lucky မကောင် lucky lucky ဆိုတဲ့စကား lucky ရဲ့ short form က lucifer လေ lucky lucky ဆိုကျွန်တော်သုံးတယ် lucky ဆိုတော့မရှိဘူးယုံကြည်သူမှာယေရှုတော်ပဲရှိတယ် hallelujah hallelujah